အခုကျွန်မတို့ရဲ့ channel ကညကနေ့ရတင်အကြောင်းအရာတွေကိုတင်ပြပြီးတော့မှာဖြစ်ပါတယ်။တင်ပြတာမဲ့တင်အကြောင်းအရာတွေကခရင်ပြင်းနေဘာပုံမှာအုတ်ချရေယုံလက်ဝက်ကယုံဆင်းရင်စယုံနဲ့ဥရေယုံတို့ပုံခွဲခင်ရတယ်ဆိုတဲ့တင်။မြေမာစစ်တပ်ကလက်နက်မဲ့ပြည်သူများကိုတိုက်ခိုက်နေရကြာ၊ထမ်းမြေမာနဲ့ဆက်မှလူသားချင်းစာနာထောက်ထားမှုစဉ်ကျဉ်ဖွင့်နိုင်ရေ။ထမ်းလူတော်မှာဆွေးနွေးနေတဲ့ဆိုတဲ့အကြောင်းအရာအဆရှိတဲ့တင်အကြောင်းအရာတွေကိုတင်ပြပြီးတော့မှာဖြစ်ပါတယ်။အခုပထမဆုံးတင်ပြတာမဲ့တင်အကြောင်းအရာက ကိရင <can> ်ပြင်းနဲ့ဖာပူမအဥချုပ်ရင်ယုံလဝတ်ကယုံဆင်းရင်စရင်နဲ့ဥပဒေယုံတို့ဘုံခွဲခန့်ရတဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးတော့ပါမယ်။ကိရင်ပြင်းနဲ့ဖာပူမျိုးဝမှာရှိတဲ့နှသက်ကယုံလင်းယုံဟာဘုံခွဲခန့်လိုက်ရတယ်လို့သိရပါဗျ။အဂုလာစတီးရဲ့ညာစတနာရင်လောက်မှဖာပူမျိုးဝကခရိုင်အဥချုပ်ရင်မှုယုံလူဝီမှုကြီးကျက်ရင်မှုယုံဆင်းရင်စရင်နဲ့ဥပဒေယုံတို့ကိုဘုံခွဲခန့်လိုက်ရတာဖြစ်ပါတယ်။ဒါပေမဲ့လည်းဖာပူမျိုးဝမှာလူသူမရှိတဲ့အရာအဆောက်အဦ data ပြစီသွားပြီးထိကတဲ့အရာများသူမရှိဘူးလို့သိရပါဗျ။ ဖဘုံတဝိုင်းမှာတော့စစ်ပွဲတွေပြပွားနေပြီးအများစုသောနေရာတွေကိုတော့ KNU နဲ့ PDF တွေကစွမထတာဖြစ်ပါတယ်။ဖဘုံမြို့ဘဝကဒေသခံတွေကတော့ဖအံမျိုးပက္ကိုပြောင်းရွှေ့နေထိုင်ကြရတယ်လို့သိရှိရပါတယ်။အခုဆက်လက်ပြီးတင်ပြသွားမယ့်အကြောင်းအရာကမြန်မာစစ်တပ်ကလက်နက်မဲ့ပြည်သူများကိုတိုက်ခိုက်နေရတာကြောင့်ပြည်民မာနေဆဲမှာလူသားချင်းစာနာထောက်ထားမှုစဉ်ဆက်ဖွင့်လှစ်နိုင်ရေးထိုင်လူတော်မှဆွေးနွေးနေတဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။ မြမစီအစုရဲ့အကျဉ်ဖက်မှုတွေ၊ဆရာစုမှုတွေ၊ကျွလမှုတွေကြားထိုင်းမြမာနေဆက်တချိန်မှလာရောက်ခုလုံနေတဲ့မြမစီဘိဒုက္ခသည်တွေကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးဖို့အဂုလဆေယံနေမှာကျင်းပါတဲ့ထိုင်းအလုတော်အစီအွေမှာတင်သွင်းခဲ့တယ်လို့သိရပါတယ်မြမစီဘိဒုက္ခသည်တွေအတွက်ထိုင်းမြမာနေဆက်မှလူသားချင်းစာနာထောက်ထားမှုစင်ကြန်ဖွင့်လှစ်လိုက်ရင်အလုတော်အမကဏဝိစီဘိဆန်ကတင်သွင်းခဲ့တာဖြစ်ပါတယ် ကနဝေးစီမံချက်ဟာယူကပွဲအနိုင်ရမှုဖော်ဝပါတီနဲ့ညှိပေါင်းအဖွဲ့ဖွဲ့စည်းထားတယ်ပါတီရှိခွေတွေကတပါတီဖြစ်တယ်။ဖဲပါတီရဲ့အထွေထွေအတွေ့အမြင်မှုတူဖြစ်လို့အလုပ်တော်အမလဲဖြစ်ပါတယ်။သူဟာလူသားချင်းစာနာထောက်ထားမှုဆိုင်ရာဖောင်ဒေးရှင်းကိုထူထောင်ခဲ့သူတည်းလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာဆေးရနာတည်မှုကြောင့်ပေါ်ပေါလာတဲ့တိုက်ပွဲတွေကြောင့်ထိုင်းမြန်မာနယ်စပ်ဒေသတလျှောက်မှာလာရောက်ခလုံနေတဲ့စစ်ဘေးဒုက္ခသည်အကြီးအကျယ်ဟာ သုံးတိအထိရှိနေပြီးထောက်ခတဲ့တွေကိုအကူအညီပေးရတဲ့ဘာရီပြင်ဆင်ထားတဲ့စွာနဲ့ပတ်သက်ပြီးအထူးလေးပေးဆွေးနွေးလို့အကြောင်းကိုလွတ်တော်အမတ်ကန်နာဝီကပြောပါရီအခုလိုစိပေးဆောင်လူဦးရေးအဆမတန်တိုးများလာရခြင်းရဲ့အဓိကအကြောင်းရင်းကတော့မြန်မာစစ်တပ်ကလက်နေမဲ့အရာသားပြည်သူတွေကိုပါသူတို့ရဲ့စစ်စီရေးထဲမှာထပ်သွင်းတက်ခိုင်းနေတာကြောင့်ဖြစ်တယ်လို့သူကတင်ပြခဲ့ပါရီသူတို့ရဲ့တက်ခိုင်းမှုတွေကြောင့်မြန်မာပြည်သူလူထုသားမကထိုင်းနိုင်ငံသားတွေပါထိခိုက်ခံစားနေရပါတယ်မြန်မာစစ်တပ်ရဲ့လူကြောင်းတက်ခိုင်းမှုတန်းကြောင့် ဆိုင်ပြည်သူတရားကြောထိခိုက်တဲ့အရះရှိထားပါလေ။ထိုင်းနိုင်ငံမှာခေလုံနေတဲ့မြန်မာစစ်ပိဒုခတဲ့၃000ကြွ့အတွေ့ဗာရီပြင်းစင်ထားကြမလေ။ဗာရီလုတ်ဆောင်လို့ရတယ်လို့ဆိုတာထိုင်းဝန်ကြီးချုပ်ကလည်းအထူးအလေးပေးဆွေးနွေးရတော့မှဖြစ်ပါတယ်လို့လွတ်တော်အမကနာဝေကဆိုပါရယ်။ကနာဝေစစ်ပိဆတ်ရဲ့တင်ပြချက်ထဲမှာထိုင်းမြန်မာနယ်စပ်ပြည်သူတွေအတွေ့လူအပ်တဲ့အာခွေတွေပြိနိုင်ရင်အတွေ့အ धिक အချက်၃ချက်ဆွေးနွေးကြရဖြစ်တယ်လို့ကနာဝေရဲ့လူမှုကွန်ရက်ဆောင်မြန်းနာမှာရေးသားဖော်ပြထားပါတယ် ပထမအခြေအနေနဲ့ထိုင်းမြန်မာနယ်စပ်ဒေသမှာလူသားချင်းစာနာထောက်ထားမှုစင်ကြံတစ်ခုကိုနိုင်ငံနယ်နိမိတ်ထဲကနေ9ကီလိုမီတာအကွာဝေးအညီများတက်မှတ်ပြီးဘီမာစစ်တပ်နဲ့ဆွေးနွေးရန်လူအចောင်းတင်ပြခဲ့တာဖြစ်ပါတယ်လူသားချင်းစာနာထောက်ထားမှုစင်ကြံဖွင့်လှစ်ပေးထားတာကြောင့်နယ်စပ်ဒေသကဒေသခံတွေအတွေ့ဘေကင်းစီမှာဖြစ်တယ်လို့စစ်ဘေးဆောင်တွေအတွေ့လည်းခေလုစရာရသွားမှဖြစ်ပါတယ်လို့ကနဝီကအကျဉ်းပြုခဲ့တာပဲဖြစ်ပါတယ်ဒုတိယအခြေအနေနဲ့နိုင်ငံတည်ထက်ဆွေးနွေးတာမဟုတ်ပဲ နိုင်ငံပေါင်းစုံပူးပေါင်းဆွေးနွေးတာမျိုးတွေလှုပ်ဆောင်တင်ကြောင်ကိုတင်ပြခဲ့ပါတယ်အထူးသဖြင့်အာဆီယံပုန်တဘောတူညီချက်၅ရဲ့အရင်အာဆီယံအထူးသတ္တပံကတစဉ်ထိုင်းမြန်မာနိုင်ငံအနေနဲ့ဆက်တူလျှောက်ဘီကီရေးစုံကိုအ мян စုံကောင်တေဖို့ရည်တွအပေးတင်တယ်လို့အကြံပြုခဲ့တာဖြစ်ပါတယ်ကနဝွေရဲ့တတိယအကြံပြုချက်ကတော့အနာဂတ်ကာလမှာအမျိုးသားလူငယ်ကောင်းစီအုပ်ထာဖြစ်လာမယ်ထိုင်းဝင်ကြီးချုပ်အနေနဲ့လူသားချင်းစာနာထောက်ထားမှုစင်ကြံကိုဖွင့်လှစ်နိုင်ရေးအတွက်မူဝါဒကြိုတင်ပင်စင်ထားတင်တယ်လို့ဆိုပါတယ် ဝင်းကြီးချုပ်ရုံအမိန့်နဲ့ဒါဒီကိစ္စကိုဂရင်တွေရမှာဖြစ်တာကြောင့်ဝင်းကြီးချုပ်အနည်းနဲ့မြမစီမေရှောင်းပြည်သူတွေအတွေ့နေရာချထားနိုင်ရေးကိစ္စရပ်တွေမှာနိုင်ငံကြាយယာဝင်းကြီးဌာနနဲ့ညီနိုင်ကလူသားချင်းစာနာထောက်ထားမှုစင်ကြံဖွင့်လှစ်နိုင်ရေးကြိုတင်ပြင်ဆင်မှုတွေလှုပ်ဆောင်ထားပါတယ်လို့သူကအကြံပြုခဲ့ပါတယ်။ဒါကြောင့်ထိုင်းနိုင်ငံကြាយဝင်းကြီးဌာနအနည်းနဲ့နိုင်ငံတကာအဖွဲ့အစည်းတွေတန်ရုံနဲ့အရက်ဖက်အဖွဲ့အစည်းတွေကိုဖိတ်ခေါ်ပြီးမြမဒုက္ခဒရတွေအတွေ့လူအပ်တဲ့အကူအညီတွေပေးနိုင်ရင်လူသားချင်းစာနာထောက်ထားမှုဆိုင်းယအကူအညီတွေ မြန်မြန်ဆန်ဆန်နဲ့လုံလုံလလောက်ပေးအန်နိုင်ချုပ်တဲစီမတ်ထားရှိတင်တာတွေကိုဆွနိအပြေချာချဖို့တိုက်တွန်းတင်ပြကြောင်းကိုကဏဝေကလွှတ်တော်မှာဆွေးနွေးခဲ့ပါတယ်အခုတင်ပြထားတဲ့အကြောင်းအရကခင်းနဲ့နှကိုင်အဖော်လေးစူးစီကြဖို့ KNU ဥက္ကဋ္ဌတိုက်တွန်းတဲ့ဆိုတဲ့အကြောင်းအရကိုတင်ပြပေးတော့ပါမယ်ခင်းနဲ့နှကိုင်အစူဖော်လေး KNU ရဲ့ဦးဆောင်မှုအမှာတစုတစည်းတည်းပူးပေါင်းကြဖို့ KNU ဥက္ကဋ္ဌကဒီကနေ့မှကြာရောက်တဲ့ခေအမျိုးသားအာဇာနည်နေ့မှာတိုက်တွန်းလိုက်ပါတယ်ခင်းနဲ့နှကိုင်အစူဖော်လေးဟာအခုဖွယ်ရည်တည်နိုင်ဖို့နဲ့ကိုချူရှာနေသူတွေမဖြစ်စေဖို့ ရွက်တွေကိုပြောင်းလဲဆန်စစ်ပုလိုအနီပီလိုလေ KNU ဥက္ကဋ္ဌကအတိပေးထားပါတယ်။တခုတည်းသောဥဆောင်မှုနဲ့တခုတည်းသောရိမန်းချေအောင်မှပြောင်းလဲစုစည်းပြီးဂျူပန်ချာဖို့လူနည်းပြီးလဲဆိုပါတယ်။စီလိုညင်မှုကိုစောက်တီးရမှမတူညီတဲ့အတွေ့အမြင်တွေကိုဖိဖဲထားပြီးအဖြစ်ချင်မှုတွေကိုရှောင်ချေကအပြောင်းလဲနားလည်မှုနဲ့ပူပေါင်းကြရမယ်လို့ခင်းလက်နှကိုင်အဖွဲ့ကြီးတွေကို KNU ဥက္ကဋ္ဌကပြောပါရတယ်။ဂျာမန်တာဂီအမျိုးသားခေါင်းဆောင်ကြီးရဲ့ရိမန်းချေကိုအကောင့်ထက်ဖွင့်နိုင်မယ်လို့လေ ဒီနေ့မြန်မာခေအန်ယူဥက္ကဋ္ဌကထက်သွင်းတည်ပေးခဲ့ပါတယ်ခေအန်ယူဟာပြည်တွင်မှာဝါရင်အင်အားကြီးတိုင်းဒေသနယ်နဲ့ဂိုင်းအဖွဲ့ကြီးဖြစ်ပြေးမယ်အဖွဲ့တွေကနေတရားခွတ်ထက်တာတွေကိုဂျုံခဲ့ရပါတယ်ရခင်းစေဆိုးရလက်ထက်မှာခေအန်ယူကနေ TKPA ခွတ်ထက်ခဲ့သလို TKPAC ကနေစစ်တပ်နဲ့အောက်ခံနေချာစောင့်တာ BGS ဆိုပြီးထက်မှန်ခွတ်ထက်သွားတာတွေရှိခဲ့တာပါပြီးကြတဲ့နေ့အတွင်းမှာလေခေအန်ယူလက်အောက်ခံကေယျမြူတာကာဝေးတာ KNTU ရဲ့စီယူစီချုပ်တာဝန်ကနေရန်ရန်ဆိုင်ခံခဲ့ရတယ် ပေါ်မူကြသောနှင်ထားများဟာကိုတူလီတက်မတော့ KTN ကိုတိကြားထောက်ထားရတွေရှိခဲ့ပါတယ်။အခုနောက်ဆုံးတင်ပြထားတဲ့တင်အကြောင်းအရကဖြူမျိုးအောက်ကြင်ရွာကလူနေ24လုံကိုစစ်ကောက်စီတက်ဘက်ကမိချို့ဖြတ်စီရဲဆိုတဲ့အကြောင်းအရကိုတင်ပြပေးသားပါမယ်။ဘကူတိုင်ဖြူမျိုးနဲ့အောက်ကြင်ကြရွာမှာစစ်ကောက်စီတက်ရဲ့မိချို့ဖြတ်စီမှုကြောင့်ဒေသခံ24လုံမိလောက်ဆုံးရှုံခဲရတယ်လို့အထူးကမနိုတက်ရင်တောင်ပိုင်းတိုင်ရမစကြောင်းနဲ့တာဝန်ရှိသူကမြစီမာကိုပြောပါတယ်။ ကျု speaker, language, Now, ံမ is ြိ so, like Asia, the, USA, ု့နယ်အောက်ကြင်အင်းကျွာမှာအဂုလာကူရည်နေကစစ်ကောင်စီတပ်ဖွဲ့နဲ့ဖီအန်အလီဘီအပူပန်းတပ်ဖွဲ့တို့ကြားမှာတိုက်ဝဲပြင်းထန်ခဲ့ကစစ်ကောင်စီတပ်ဖွဲ့ဘက်မှထိခိုက်သေးမှုများရှိခဲ့ပြီးနောက်စစ်ကောင်စီတပ်ဖွဲ့ကအောက်ကြင်အင်းရွာကိုမိစုဖြည့်စည်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အဂုလာကူရည်နေနယ်ပယ်မှာမိစုဖြည့်စည်းခဲ့တဲ့အပြင်ညပိုင်းတွေမှာမိထက်မယ်ရှုခဲ့တဲ့အတွေ့တရက်အတွင်းမှာငဂျီမိစုခန့်ခေရကနေအိမ်၂၄လုံးမိလောင်ဆူညံခေရခြင်းဖြစ်ပါတယ်မိလောင်ဆူညံခေတဲ့နေအိမ်များမှာအောက်ကြင်အင်းကျွာမှာဦးမြတား ကူချန်လေးဦးကူဘူတော့ကူမျိုးလေးကူတီအာမူးကူစော်မီကူစင်မူးဝင်ကူစော်ဝမ်ဥအေးတဲဒေါ်မေလောမအောင်တန်ဥအောင်ဥချော်မူးဥထေဥအေးတူဥမြင့်ဝင်ဥပါတင်ဥမြင့်ဦးဥကျော်ဤဥတင်ရွှေဥထုဥကြည်စိုးကူစော်နဲ့ကူမင်းတို့ရဲ့နေအိမ်များဖြစ်ကြောင်ရုံးမစစ်ကြောင်နေရဲ့တာဝန်ရှိသူထံကတရားပါပါတယ်အသက်ခံရတဲ့အနေအထားတွေကတော့စစ်စစ်နေစေပါပဲဒီကိစ္စအ리고တက်ဆိုင်ရအဖွဲစီဒီတိတိကမကြောက်ခင်ပြောလိုက်မယ်လို့ အထူးကမန်ဒိုတိုက်ရင်တာမိုင်းတန်ယူမစစ်ကြောင်းကြီးရဲ့တာဝန်ရှိသူကမစ္စမဟုပြောပါတယ်ထို့သောတိုက်ပွဲဖြစ်ပွားခဲ့တဲ့အဂူလာကူရဲ့နေမှာအောက်ကျအင်ကျီယာမဒေသခံခုနဦးကစစ်ကားကြီးတပ်ဖွဲ့ကတက်ဖြတ်သွားတယ်လို့သတင်းထွက်နေတော့တဲ့အသေးစိတ်ချက်လေးများကိုတော့မစ္စမအနေနဲ့အတိအမူနိုင်သေးပါဘူးလက်ရှိမှာအောက်ကျအင်ကျီယာမဒေသခံများမှာကြီးဟာအတွင်မှာပြန်လဲဝန်ရောက်နေထိုင်ခြင်းမရှိသေးဘဲတိတ်ဆောင်းနေကြဆဲဖြစ်ပါတယ်စစ်ရေးအစီအမြင်လာရတဲ့အများပကူတိုင်ဟာလည်းဒီရင်နီးသတိနေ မကွေးတိုင်းလိုပါပဲဒီကြောင်တက်ခဲမှုတွေရှိလာနိုင်နေအဋ္ဌကကတော့လူမှုပိုင်ဆိုင်တဲ့ OA စီစဉ်တွေကိုလည်းမိရှုဖြည့်စီတာတွေကရှိလာနိုင်ပါတယ်လို့ဗကုတိုင်းစီတေသခွဲရဲ့ပြန်ကြားရေးတကဝင်ကပြောပါတယ်ဒီနှစ်တွင်လည်းဇာတကာမျိုးနဲ့တမင်အင်ကုံကြီးသွားသူစိက္ခစီတဖွဲ့ကလေကြောင်တက်ခဲမှုနှကြိမ်ပြုလုပ်ခဲ့တယ်လို့သိရပါတယ်ဗကုတိုင်းအတွင်းမှာစီရေးရှင်တုံမြင့်လုံဆောင်လာပြရနာအခု၂၀၂၃ခုနှစ်အတွင်းမှာတိုက်ပွဲများပုံမှန်ပြတင်းထားသကဲ့သို့စိက္ခစီတဖွဲ့ရဲ့နေအိမ်မိရှုဖြည့်စီမှုနဲ့ လေချမ်းတော့တက်ခိုက်မှုများပါရှိလာနေခြင်းဖြစ်ပါတယ်